လွတ်တော်ထဲမှာမီဒီယာကန့်သတ်ချက်တွေပြုလုပ်လိုက်တဲ့အတွက်အခက်အခဲတွေဖြစ်နေတယ်လို့မီဒီယာသမားတွေကပြောပါတယ်ဒီသတင်းကိုတော့ဥနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါတယ်ခင်ဗျာဒီနေ့ကျင်းပတဲ့ပြည်တော်စုလွှတ်တော်မှာသတင်းသမားတွေအတွက်အင်တာဗျူးနေရာနဲ့ဓာတ်ပုံရရမယ့်နေရာတွေတတ်မှတ်လိုက်တဲ့အတွက်အခက်အခဲတွေဖြစ်နေတယ်လို့သတင်းတောက်တွေကပြောပါတယ်နှစ်ဦးနှစ်ဖက်ညှိနှိုင်းပြီးမှလှုပ်တင်တယ်လို့လွှတ်တော်မှာပုံမှန်သတင်းယူနေတဲ့သတင်းတောက်တူကပြောပါတယ်အခက်တစ်ဖက်ပေါ့နော်အခက်တစ်ဖက်စီနေတဲ့လိုင်းရောဒီဒီရှိတဲ့စီကန်းကျင်ပြီးတော့ထုတ်တင်တယ်ထုတ်တင်တယ်အခက်ကကောင်းပြီးတော့ဒါတော့မလုပ်နဲ့ဒါတော့မလုပ်နဲ့ဆိုတော့ဒီဘက်ဒီမိုကရေစီဖြစ်လို့ခေါ်ရဘူးပြောင်းနေတယ်ဆိုတော့လွှတ်တော်ထဲမှာသတင်းယူနေတဲ့မီဒီယာတွေကြောင့်အစမပြေမှုတချို့ဖြစ်ပေါ်ခဲ့တယ်ဆိုပြီးပြည်တော်စုလွှတ်တော်ရုံးကဖေဖော်ဝါရီ5ရက်နေ့မှာကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။သတင်းမီဒီယာတစ်ဖွဲ့က5ဦးထက်မပိုတဲ့အမည်စင်ပေးသွင်းရမယ်လို့ဖော်ပြထားတယ်လို့တကယ်လက်တွေ့မှာတချို့မီဒီယာတွေကလူရဲ့အများကြီးစင်ပေးထားမှုတွေရှိတဲ့အတွက်လဲဝေဖန်မှုတွေရှိနေပါတယ်။တကယ်တော့အဲ့လောက်မလာဘူး။အဲ့ဟာကြီးကသူကဆွဲကင်ပြုတ်ပြီးတော့ဟာ600ကျော်လာတဲ့600တကယ်အဲ့လောက်မရှိဘူး။နောက်ပြီးတော့လဲနိုင်ငံသားမီဒီယာဆိုရင်လည်း100ကျော်ပဲရှိဟိုဟာပြည်တွင်းက400ကျော်ရှိဒါပေမဲ့အကုန်မလာဒါတွေကိုလည်းဗဂရိချီတို့ကနားလည်းပို့စရင်အရလုံးလို့မရဘူးပြောနေကြတော့တော်အမတ်က600အရင်နောက်က600ဒီနောက်600မရှိဘူးအဲ့တော့နှစ်ဦးနှစ်ဖက်တကယ်အလွတ်လွတ်နေတဲ့အရင်တော့တင်တဲ့အရာတောင်းမရှိနေဆွေးနွေးပြီးတော့အဖြေရှာဖို့တော့ကောင်းတဲ့အချိန်ရောက်ပြီပေါ့နော်ဟိုဘာဟိုကောင်စီဒီကောင်စီနဲ့ပြောတာတွေကသူတို့တွေကတကယ်ကြတော့ဒီ feel တွေကလူတွေမဟုတ်ဘူးအဲ့လိုလေရှိတယ်။ NLD ပါတီရဲ့ဗဟိုလုံးမှုဆောင်တူဦးလည်းဖြစ်ပြီးလက်ရှိမှာပြည်သူ့လွတ်တော်ကိုယ်စားလှယ်လည်းဖြစ်တဲ့ဦးထွန်းထွန်းဟိန်ကတော့ဘာကြောင့်ဒီလိုဖြစ်တယ်ဆိုတာကိုလေ့လာကြည့်အောင်မယ်လို့ပြောပါရယ်။ဒါကတော့အကယ်လို့ကြာရုံဘာကြောင့်ဒီလိုဖြစ်တယ်ပါမညာဆိုတော့အကယ်လို့လေ့လာကြည့်ပါအောင်မယ်။နော်။လွတ်တော်သတင်းယူဝင်ကိုအရင်ကပြည်ချားရေးဝန်ကြီးဌာနကခွင့်ပြုတာဖြစ်ပြီးခုကမှတော့လွတ်တော်ရုံးကခွင့်ပြုပေးတာဖြစ်ပါရယ်။အခုကျင်းပနေတဲ့လွတ်တော်မှာသတင်းယူဝင်တင်ထားတဲ့သတင်းနောက်ပေါင်း900နီးပါးရှိပါရယ်။လွတ်တော်ရုံးကတာဝန်ရှိသူတဦးကတော့သတင်းနောက်တွေများတဲ့ဆိုပြီး NLD ဘက်ကတောင်းဆိုလို့ကန့်သတ်ရတယ်လို့ပြောပါရယ်။ဒါပေမဲ့လည်းလိုအပ်ရင်တိုးလို့ရတယ်လို့လည်းပြောပါရယ်။အရင်လွတ်တော်မှာကိုယ်စားလှယ်တွေကိုခန်းမပြင်ပဘယ်နေရာမဆိုအင်တာဗျူးလို့ရပေမဲ့အခုလွတ်တော်မှာတော့အင်တာဗျူးမဲ့နေရာသတင်းယူမဲ့နေရာကန့်သတ်လိုက်တဲ့အတွက်ကတ်ကဲရှိတယ်လို့သတင်းနောက်တွေကပြောပါရယ်။ကျွန်တော်နေပြုံးဝင်းမှာ